လုံးပဲမင်္ဂလာပါရှင်ချူကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့မနက်ခင်း breakfast စာအတွက်ညှက်ခောက်ဆွဲကြော်လေးကြော်ပြမယ်နော်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဆုံးဥပူလာပြီဆိုရင်တော့ကျမတို့စီထည့်ပါမယ်ရှင်စီလေးပူလာပြီဆိုရင်တော့ကျမအရောင်အတွက်ပေါ့နော်စနွေးမုတ်ကလေးထည့်ပါတယ်ရှင်ပြီးသွားရင်တော့ကျမကြက်သွန်ဖြူထည့်ပါမယ်ရှင်ကြက်သွန်ဖြူလေးကတော့သမင်ပေါ့နော်ထည့်တာပါမှုမွှေးလေးဖြစ်နေအောင်ပါပြီးရင်တော့ကြက်သွန်ဖြူလေးတွေကိုအနံကလေးမှုေးလာအောင်မှုေးပေးရပါမယ်ရှင်ဟုတ်ကဲ့အဲ့လိုလေးကြက်သွန်ဖြူလေးတွေမှုေးလာပြီဆိုရင်တော့ကျွန်မကြက်ဥဖောက်ထည့်ပါတယ်ရှင်ကြက်ဥလေးနဲ့ကြော်စားမှာပေါ့နော်ကြက်ဥကို2လုံးလောက်ဖောက်ပါတယ်ပြီးရင်တော့ကြက်ဥလေးတွေကိုနည်းနည်းလေးမှုေးပေးရပါမယ်ရှင်ဒါလေးရပေါ့နော်ဟိုလောက်ရတာလည်းလွယ်ကူတယ်စားလို့လည်းအင်တန်ကောင်းပါတယ်မနက်ခင်းအတွက်ကိုလွယ်လွယ်ကူကူလေးနဲ့ကြော်စားလို့ရပါတယ်ရှင်တကယ်ချင်းတို့လည်းအားလုံးပဲကြော်စားကြည့်ကြပါနော်ပြီးသွားရင်တော့ကျွန်မညှက်ခောက်ဆွဲလေးထည့်ပါတယ်ရှင်ပြီးတော့တာယာလေးမှုေးပေးပါမယ်နေထိုင်မကောင်းတဲ့အခါကျရင်လည်းထမင်းမစားခြင်းပေါ့နော်ဒီလိုမျိုးလေးကြော်စားလို့ရပါတယ်လူနဲ့လည်းတဲ့တယ်အရသာလည်းရှိတယ်စားလို့လည်းတကယ်ကောင်းပါတယ်ရှင်အဲ့လိုလေးစွန်းနှစ်ဖက်နဲ့ပေါ့နော်မှုေးပြီးတော့ပို့ပြီးတော့နှမ်းနှမ်းဆက်ဆက်ဖြစ်တာပေါ့ရှင်ပြီးရင်တော့ကျွန်မငပြားလေးထည့်ပါမယ်ရှင်ညှက်ခောက်ဆွဲကြော်ကြတော့ငပြားကြီးထည့်တာပိုကောင်းပါတယ်ရှင်ငပြားကြီးနဲ့ကြတော့ပိုပြီးတော့နှံ့တာပေါ့နော်စားလေးနဲ့ကြတော့တိတ်အဆင်မပြေဘူးရှင်ပြီးရင်တော့အချိုမှုတ်ကလေးနည်းနည်းထည့်ပါမယ်ပြီးရင်တော့တနှံ့အောင်လို့ငွေပေးရပါမယ်ရှင်သူပူပူလေးစားရင်ပို့ပြီးတော့စားကောင်းပါတယ်ရှင်ကျွန်မအရသာလေးမြည်ကြည့်ပါမယ်အရသာနည်းနည်းလိုတဲ့အတွက်ငပြားလေးနည်းနည်းထပ်ထည့်ပါတယ်ရှင်ပြီးရင်တော့နှံအောင်လို့ပြန်ပြီးတော့မှုေးပေးပါမယ်ရှင်ခုဆိုရင်တော့လောက်ရတာလည်းလွယ်ကူတယ်စားလို့လည်းအင်ကန်ကောင်းတဲ့မနက်ခင်း breakfast စာလေးရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်